အနီးရောင်တွေဘွားနေတယ်ဆိုတာကျွန်တော်တို့ဒေဗီဘီယိုမြန်မာဘီယိုဒီဒူအားလုံးသိတယ်။ဖြစ်နေတာကပါလေ။အစဲရောင်တွေတပြဲလေးမျိုးတုံးနေတယ်။မင်္ဂလာတောင်ညွတ်ညွတ်တွေကရက်ကွက်စေအားလုံးနေပါကူ။တိန်တဲ့တိန်စီမဲဆွေစီယုံမှုရည်ရွယ်ထားကြတာအခုတော့တိန်ဖြူမီတာရက်ကွက်လည်းကိုရောက်ရှိလာပါပြီ။တဖွဲ့ဖွဲ့မဆဲပဲယွာနေတဲ့မူတွေမှာတိန်ဖြူမီတာရက်ကွက်ကရက်ကွက်သူရက်ကွက်သားတွေရဲ
မယုံမှာကျင်းပခဲ့ပြီးလူကြီးလူငယ်မြို့ဓမ္မယုံကြီးပြည့်ရှံတဲ့အထီကိုအားပေးခဲ့ကြတာပါ2012ကြားဖြတ်ရွေးကောက်ပွဲတုန်းကလိုမျိုးမင်္ဂလာတောင်ညွန့်ကနေ90ရာခိုင်နှုန်းအနိုင်ရဖို့မျှော်လင့်နေသူကပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်ဖြူဖြူတင်ပါပြည်သူ့ရဲ့ NLD ပါတီကိုယုံကြည်စွာနဲ့မဲပေးနိုင်ဖို့ဒေါ်ဖြူဖြူတင်ပါပြောခဲ့လေအဓိကတော့ကျွန်တော်2012ကြားပြတ်ရွေးကောက်ပွဲမှာလဲကျွန်တော်ဒီမှာဟို90ရာခိုင်နှုန်းနီးနီးအောင်မြင်ခဲ့တယ်။ဟို2015မှာလဲအဲ့လိုအောင်မြင်မှုတက်ကျွန်တော်တို့ငွေလဲငွေလဲပါတယ်။ဒီကပြည်သူတွေရုံနေရုံကြည်ပါတယ်။ဒီနေ့ဒီချိန်ဟာကျွန်တော်တို့တိုင်းပြည်အတွက်တကယ့်ဟိုအပြောင်းအလဲတစ်ခုလောက်ရမယ့်အခြေအနေပါ။အဲ့ချိန်ကြီးမှာကျွန်တော်ပြည်သူတွေအားလုံးကြိုးပမ်းနေပါနဲ့စဉ်းစားနေပါနဲ့ကျွန်တော်တို့လည်းအတူတူအပြောင်းအလဲတစ်ခုကိုဝိုင်းဝန်းပြီးတော့လက်တွဲပြီးဆောင်ရွက်သွားပါလို့ပြောချင်ပါမကြသေးမီကာလကအစင်းရောင်နေပဲလွှမ်းပြီးအနီရောင်ဆိုတာအာဇာနည်ကုန်းမှာပဲရှိရမယ်ဆိုပြီးအာဏာရပါတီကမဲဆွယ်စည်းရုံးခဲ့တဲ့ပုံကိုတုံ့ပြန်ခဲ့သူကကိုစလေလောင်ဦးလှထေပါဒီနေ့ကျွန်တော်မနက်ကအလဲပဲမီဒီယာမှာကျွန်တော်ဖတ်လိုက်ရတယ်တစ်ဖက်အာဏာရပါတီကပုံကိုတူပြောတဲ့စကားရှိတယ်ဟုတ်လားအစင်းရောင်တွေပဲလွှမ်းနေရမယ်အနီရောင်ဟာအာဇာနည်ကုန်းမှာပဲရှိရမယ်ဆိုတဲ့စကားရပ်ကျွန်တော်ခြေပပြီးပေါ်ခဲ့တာရှိပါတယ်ကျွန်တော်ကတော့ဘာလို့ပြောလဲဆိုလို့ရှိရင်အစိမ်းရောင်တွေတပြေးပြေးမျိုးတုံးလာနောက်တစ်ချိန်မှဒီအစိမ်းရောင်တွေကလုံးဝမျိုးပြုတ်သွားလိမ့်မယ်ကျွန်တော်အောင်နိုင်ရေးမှာပါဝင်လှူရှားပေးတဲ့အမှုပညာရှင်ဟာတတိယဆောင်အီယာကတော့ပြည်သက်တည်းရဲ့ကြွေးကျေစုကြောင့် NLD ကိုမဲပေးဖို့တိုက်တွန်းခဲ့ပါတယ် NLD ပါတီအာဏာရလိုက်တိုင်းပြည်ကတခြားပြည်ပါကအဲ့ဒီအကျွေးတွေရှော်ပေးနေမယ်ရှော်ပေးရပြည်ကိုအထောက်ပံ့နေကုညီတွေအများကြီးရောက်လာအောင်နားသိပါလားနော်ပထမဆုံးရရှိမယ်ကျွန်တော်တို့ပြည်သူလူထုရဲ့အကျိုးတော့အဲကျွေးကြည့်နေမယ်နော်ထောက်ပံ့ကုညီတွေရလာနေမယ်နော်အဲ့တော့ကျွန်တော်တို့ကကျွန်တော်ကပို့နေတဲ့အနေနဲ့လက်ပြီးလက်ပြီးလက်ပြီး